Hello, I'm Mingrava. Cherry Gracious Learning Center channel liane pianle jujulai paration. Cherry channel li sample playing aro learning, teaching and sharing. Tinjame pianle tinja pepiro pianle nya wujame sure sample li le pare. Ke dasuni tini share lo pitame ajang ya li aro pronoun nazari ye ajame pare. Di nazari ye ashima. Now is a details yatadalo is part of the a details yatara video click nakushivare. Assessed meetings so we know Asia video click nakugo Matia Dini, then beyond Zilo, Lila Siluvare. Just so ye dine pronoun ye jango piome. Nanda jango pione niyama. Types of pronoun. ဒီရဲ့အောက်မှာသူကပြထွက်သွားတဲ့ခေါင်းစဉ်လေးတွေအများကြီးရှိတယ် personal pronoun possessive pronoun demonstrative pronoun relative pronoun reflexive pronoun etc အများကြီးရှိတဲ့တွေကဒီ video clip လေးမှာ share လုပ်ပေးသွားမှာကတော့ personal pronoun နဲ့ possessive pronoun ရဲ့အကြောင်းပဲဖြစ်ပါတယ်ဒါဆိုရင်နာစာနန်စာဆိုတာကနန်ရဲ့အစာကိုသုံးလို့နန်စာလို့ခေါ်တယ်တို့စကားတွေပြောတဲ့နေရာမှာဥပမာမက်လာသည်ဆရာမတစ်ယောက်ဖြစ်သည်မက်လာသည်ကျမ၏တငယ်ချင်းဖြစ်သည်မက်လာသည်ကျောင်းကိုနေ့တိုင်းစောစောသွားသည် etc ပေါ့နော်ဒီနေရာမှာမက်လာဆိုပြီးတော့ပြောသွားသလိုမျိုးနန်တွေကိုမထပ်ဖဲနဲ့မက်လာနေရာမှာအမျိုးသမီးဆိုရင်သူမလို့သုံးလိုက်တယ်ဒါမျိုးလေးတွေပေါ့နော်နန်စာလေးတွေကိုထည့်ပြီးတော့စီလျော်ပြည့်အောင်သုံးတဲ့အရာလေးတွေကိုနန်စာလို့ခေါ်တယ်ဒါဆိုရင်တို့ကတစ်ချက်လေးလာကြည့်အောင်နန်စာဆိုတာဒါလဲ A pronoun is a word that replaces a noun in a sentence စာကြောင်းတစ်ခုထဲမှာနန်တစ်ခုရဲ့နေရာကိုအစားထိုးတဲ့စကားလုံးတစ်လုံးဟာနန်စာတစ်ခုဖြစ်ပါတယ် Using pronoun keep you from repeating the same nouns over and over again နန်တွေကိုတူညီတဲ့နန်တွေကိုထပ်ခါအသုံးပြုခြင်းကနေပြီးတော့မင်းကိုသိမ်းဆည်းပေးတယ်ဆိုတော့ဒီနေရာမှာ CV လုပ်ပေးတယ်ပေါ့နော် pronoun တွေအသုံးပြုခြင်းအပြင်နာမ်တွေကိုထပ်ခါသုံးတဲ့နေရာနေပြီးတော့ keep လုပ်ပေးတယ် okay ဒါဆိုရင်နာမ်စာတွေကိုဘယ်လိုသုံးမလဲဆိုတာကို short paragraph လေးနဲ့ရှင်းပြထားပါတယ်ဒီ short paragraph မှာဆိုရင် the newspaper ဆိုပြီးတော့ပေးထားတယ် the newspaper လေးကိုတစ်ချက်ဖတ်ကြည့်အောင် Ula like to read the newspaper ဦးလာကသတင်းစာဖတ်ရတာကြိုက်နှစ်သက်တယ် He reads it every morning before he goes to work သူအလုပ်မသွားခင်မှာ every morning မနက်တိုင်းမှာ he read it ထိုဟာကိုဖတ်တယ်ဒါဆိုရင် HED ဦးလာရဲ့နာမ်စာ IDD the newspaper ရဲ့နာမ်စာ He said that reading is good HED Ula ye Nanza. Therefore, he has asked some funny story in the newspaper. Ula ye Nanza repeated HED soပြီးတော့သုံးသွားတယ်။ဒါဆိုရင် Nanza တွေမှာကျမတို့သိထားရမှာက first person ရှိမယ် second person ရှိမယ် third person ရှိမယ် first person မှာဘာတွေရှိမလဲ I we ကျွန်တော်တို့လို့ပြောတဲ့စကားလုံးနာမ်စာလေးတွေဒီ pronoun တွေဒီ first person ဖြစ်တယ် you မင်းတို့ကိုဒါလေးသုံးတာဒီ second person ဖြစ်တယ်နောက်တစ်ခု third person မှာ he she it they လေးမျိုးရှိမယ် heသူကသူဒီအစရှိတာတွေကယောက်ျားလေးတွေလူကြီးတွေမှာသုံးမယ်အထီးပေါ့ကွာSHE ကအမမိန်းမတွေကိုစားပြတဲ့ female ကိုသုံးမယ်နောက်တစ်ခုက IT8 ကကြတော့တရိတ်ဆန်နေအရာဝတ္ထုတွေကိုရည်ညွှန်းတဲ့အခါသုံးမယ်
များခဲ့နေ plural noun တင်နေရမှာ they သုံးမယ် that person မှာဒါဆိုလို့ရှိရင် now short paragraph ကိုကြည့်အောင် Alan is an American man. He came to Thailand in 2002. He is married to a Thai woman. He likes to read. He walks to the park every day in the evening to read his book. Reading is good. Everyone should read every day. အဲ့ဒါဆို Alan ဆိုတဲ့လူပုဂ္ဂိုလ်နေရာမှာ he သုံးသွားတယ်ဒါဆိုလို့ရှိရင် pronoun that person ကိုလူပုဂ္ဂိုလ်မို့လို့ he သုံးသွားတယ်အဲ့ဒါ Alan ထပ်မပြောတော့ဒီမှာဆိုလို့ရှိရင်ဦးလားထပ်မပြောတော့ he သုံးတယ် the newspaper မပြောတော့ IDX သုံးတယ်အဲ့ဒါဆိုရင်ကျမတို့ကကိုပြောရင် I ကိုကျွန်တော်တို့ဆိုတာကိုဒီမျိုးပြီးတော့အများကြီး plural ဖြစ်သွားလို့ရှိရင် first person မှာ singular ဆိုရင် I first person မှာ plural ဆိုရင် we second person မှာ mean ဆိုရင် you မင်းတို့ဆိုရင်လည်း you ပဲဒါပေမဲ့တစ်ခါတလေမှာ you all တို့သုံးတတ်တယ်နောက် third person မှာကျတော့ he she it they လာမယ်အဲ့ဒီမှာ ID8 ကိုကျွန်းချက်လေးအနေနဲ့ပြောချင်တာက ID8 ဟာတက်မဲ့တွေတရိတ်ဆန်တွေဖြစ်ပေမဲ့တခါတလေမှာတက်မဲ့တွေကို ID8 နဲ့သုံးတာမှန်ပေမဲ့တခါတလေမှာတက်ရှိတရိတ်ဆန်တွေကိုသူတို့ရဲ့တခင်တွေက ID8 နဲ့မသုံးမဲ့နဲ့အထီးဆိုလို့ရှိရင်စစ်စနိုးနဲ့ပေါ့နော်ချစ်တာဖြစ်တဲ့အတွက် HE သုံးပြီးတော့အမှားလေးဆိုရင် SHE နဲ့စဉ်းစားပြောရပါတယ်ဒီအတွက်ဒီ example ကိုတော့ paragraph တစ်ခုနဲ့ပေးထားတာကကြောင်လေးတစ်ကောင်နဲ့အကြောင်းနဲ့ပေးထားပါတယ် Okay အဲ့ဒီ paragraph လေးကိုဖတ်ကြည့်အောင် Bobby is my little cat. He is 1 year old. IDX သုံးတဲ့နေရာမှာ HE လို့သုံးနေဆိုတော့ဒါကြောင့်လေးကအထီးလေးမို့လို့ HE လို့သုံးတာကိုကွာသဘောပေါက်လာမယ် He is 1 year old. He is brown. He is married too. He likes to play around the house. He loves to play fight with me. He can play it all day long. He is very smart. His favorite place to sleep is under my desk. But sometimes he sleeps in the kitchen. He loves to eat hot dog a lot. He is a very good and funny cat. I love him. ဒီနေရာမှာ Bobby လေးကို IDX နဲ့မသုံးနေနဲ့ HE ဖြစ်ပြီးတော့သုံးသွားတာကိုသတိထားမိမှာပါဒါကြောင့်မို့ဒီခါတလေ sometime ပေါ့နော်ဒီခါတလေမှာတိရစ္ဆာန်တွေကို HE အစိရှိလေးနဲ့သုံးတတ်တာကိုသတိပြုရပါမယ် Okay ဒါဆိုရင်ကျမတို့ကနောက်နေကြောင်းကိုကြည့်ခေါင်းရှိပြီဆိုတော့ personal pronoun ကိုတွားကြည့်အောင် personal pronoun ဟာဘာတွေလဲပုဂ္ဂိုလ်ရေးဆိုင်ရာနာမ်စားတွေဆိုတော့သူက personal pronoun function as a substitute for a person name ပုဂ္ဂိုလ်တယောက်ရဲ့နာမ်နေရာအတွက် substitute လုပ်တဲ့ဟာအစားထိုးတဲ့လုပ်ဆောင်ချက်ကိုလုပ်ဆောင်တယ်subject pronoun replace the name of the subject of a sentence စာတောင်းတစ်ခုရဲ့ကတ်တားနေရာကနာမ်တွေကို subject pronoun ကအစားထိုးတယ် Why object pronoun replace the name of the object object နာမ်စားတွေကတော့ object ရဲ့နာမ်တွေကံရဲ့နာမ်တွေကိုအစားထိုးတယ်ဒါဆိုရင်ကျမတို့က subject ဆိုရင်ကတ်တာ object ဆိုရင်ကံ subject ဆိုရင်ပြုလုပ်သူ object ဆိုရင်ခံရသူဆိုတာကိုသိရှိထားပြီးသားဖြစ်တယ်ဒါဆိုရင် subject pronoun ကိုကြည့်ရအောင် subject pronoun တွေက I, we, you, he, she, it, they I, we, you, he, she, it, they ရဲ့နောက်မှာ back လိုက်မယ် subject pronoun ရဲ့နောက်မှာ back အမြဲတမ်းလိုက်မယ်ပုံမှန်စာကြောင်းတွေအဖြစ်ဒါပေမဲ့ချွတ်ချက်တွေရောရှိတယ် passive sentence တွေမှာဆိုရင်တော့ subject ကနောက်ဆုံးမှာရောက်သွားနိုင်တယ်တမန်စာကြောင်းအဖြစ်တော့ပုံမှန်အဖြစ်တော့ကျမတို့က I, we, you, he, she, it, they ရဲ့နောက်မှာ back လိုက်မယ်နောက်တစ်ခုက object pronoun
object pronoun က me as you him her it them ဆိုပြီးတော့ရှိတယ်အဲ့ဒီ object pronoun မလာခင်မှာ verb လာမယ်ပြောချင်တာ verb ရဲ့နောက်မှာ object pronoun လိုက်မယ်ဒီမဲ့ချွန်းချက်အနေနဲ့ passive sentence နေ active passive မှာ passive sentence နေမှာဆိုရင်ခင်ရတဲ့ကောင်ရှိဆုံးကိုထုတ်ပြီးတော့ verb form ကိုပြောင်းတာရှိတယ်ဒါကြောင့်မို့လို့ချွန်းချက်လေးရောရှိပါတယ်ပုံအတိုင်းအားဆိုရင်တော့ subject pronoun ရဲ့နောက်မှာ verb လိုက်မယ် object pronoun ရဲ့ရှိမှာ verb ရှိမယ် okay အဲ့ဒါကိုဆရာဒီ don't get confused among them ဒီဂျာရီရဲ့မှာသူဂျာရီရဲ့မှာ confused ဖြစ်မသွားပါနဲ့ရှုပ်ထွေးမသွားပါနဲ့ဆိုတော့ဒီအားလေးလုပ်ပေးထားပါတယ် subject pronoun plus verb object pronoun plus verb အဲ့ဒီမှာ possessive adjective ကတော့ထည့်သွားပြီလေအဲ့ဒါကဘာလဲဆို possessive pronoun ရဲ့နောက်မှာ noun လိုက်မယ်ဒါဆိုရင်တို့က personal pronoun ကိုကဏ္ဍလေးပြီးသွားပြီ personal pronoun ဒီ subject pronoun နဲ့ object pronoun နှစ်ခုရှိမယ်နော် subject pronoun ကိုပြောတယ် object pronoun ကိုပြောတယ်I you he she it they me as you him her it them ဒါ object pronoun အဲ့မှာ first person ရှိမယ် second person ရှိမယ် third person ရှိမယ် singular pronoun ရှိမယ် plural pronoun ရှိမယ် subject pronoun ရဲ့နောက်က that လိုက်မယ် that နောက်က object pronoun လာမယ်ဒါဒီ personal pronoun ဒါဆိုရင် possessive pronoun ကိုသွားမယ် possessive pronoun ကြီးဘယ်ဟာတွေကိုရှုပ်ထွေးတက်လဲဆိုရင် possessive adjective ရဲ့ possessive noun ရဲ့ possessive pronoun ရဲ့သုံးခုကရှုပ်ထွေးတက်တယ်ဒါကြောင့်မို့လို့ possessive adjective ကိုအရင်ရှင်းပါမယ် A possessive adjective is to express who own possessive sentence possessive adjective ဆိုတာက is to express ပေါ်ပြရင်ဖြစ်တယ် who owns possessive sentence ဘယ်သူကဘာပိုင်ဆိုင်တာလဲဆိုတာပေါ်ပြရင်ဖြစ်တယ် adjective ဆိုတာဖြစ်တဲ့အတွက် adjective ရဲ့နောက်မှာ noun ကပ်လိုက်တယ် possessive adjective ရဲ့နောက်မှာဘယ်ကောင်ဆို noun လိုက်ပါတယ်ဒါဆိုရင် possessive adjective တွေကဘာတွေလဲတို့ချက်ခဲ့တဲ့ဇယားက I me my myself ဒီအတန်းလေးကတတိယတန်းလေးဖြစ်တယ် my your his our it our your their အဲ့ဒါ possessive adjective ရဲ့အတန်းလေးဖြစ်ပြီးတော့အဲ့ဒီနောက်မှာ noun လိုက်မယ်အဲ့ဒါဆိုရင် it is used in front of a noun သူကနာမ်တစ်ခုရဲ့ရှေ့မှာအသုံးပြုခြင်းခံရတယ်ဒါမှမဟုတ်ရင်သူကနာမ်တစ်ခုရဲ့ရှေ့မှာလာတယ်ဒါမှမဟုတ်ရင်သူ့ရဲ့နောက်က noun တစ်ခုရှိတယ်လို့ပြောလို့ရတယ်အဲ့ဒါဒီ possessive adjective ဖြစ်တယ်နောက်တစ်ခုက possessive pronoun တို့ရဲ့ target က pronoun ဖြစ်တဲ့အတွက် pronoun ကိုပြန်သွားမယ် possessive pronoun က show ownership of possession of a noun နောက်တစ်ခုရဲ့ပိုင်ဆိုင်မှုကိုပြမယ်They reflects a noun that typically has an apostrophe after it that apostrophe ဥပမာပေးထားတယ်ဒီ possessive pronoun တွေဒီ possessive noun တွေရဲ့နေရာမှာအစားထိုးတယ် apostrophe x ဆိုတဲ့နေရာမှာအစားထိုးလေးရှိတယ်ပိုင်ဆိုင်မှုကိုပြတယ်အဲ့ဒါဆိုတော့ a possessive noun show what that has an apostrophe s to a noun to make it possessive ဒါဆိုရင် possessive noun ကလည်းပါလဲဆိုရင် apostrophe s နဲ့ရေးထားတာဒီ possessive noun ဆိုတာသိရမယ် example အနေနဲ့ဘာကိုပြောထားလဲဆိုရင် the boys ball the boy apostrophe s ball the girl apostrophe s doll ကောင်လေးရဲ့ ball လုံးကောင်မလေးရဲ့အကျုပ်အဲ့ဒါဒီ apostrophe s ပါတယ် noun မှာ apostrophe s ပါတယ် noun တစ်ခုကပ်လိုက်တယ်ဆိုရင်ကျတို့သိရပါ possessive noun ဆိုတာသိရမယ်ဒီ noun တွေကို detail သိချင်တယ်ဆိုရင် noun detail ရေးထားတဲ့ share လုပ်ထားတဲ့ video clip လေးကိုပြန်ကြည့်လာစေချင်ပါတယ်ဒါတော့တစ်ခါက pronoun မှာဒီ possessive မှာ noun ရဲ့ adjective ရဲ့ pronoun ရဲ့အရန်ရှုပ်ထွေးတယ်လို့သုံးခုလုံးကို example နဲ့ပြန်ကြည့်ရှင်းပြနေတာပါ
နောက်တစ်ခုက carrot ခုသွားမှာဒီ possessive pronoun အဲ့ဒါ possessive adjective ကို example လေးပေးထားတယ် This ball is thick ball possessive adjective ရဲ့နောက်မှာ noun ကလိုက်တာဖြစ်တဲ့အတွက် his body is the possessive adjective This door is her door the possessive adjective ဒါဆိုတော့ possessive pronoun ညာဘာလဲ possessive pronoun ညာ mine our yours his her is theirs and is ကတော့အတုံးနေပါတယ် possessive adjective plus noun ညာဘာလဲ mine our your his her is theirs okay အဲ့ဒါရင် possessive pronoun ကိုတွားတာဖြစ်တဲ့အတွက်ကြောင့် possessive pronoun ရဲ့ example တွေကြည့်အောင် this ball is his ဒီဘောလုံးကသူ့ပါ this pen possessive pronoun မှာနောက်က noun ပါစရာမလိုတော့ဘူး his တလုံးလေးနဲ့ပြည့်စုံပြီး his ball လို့ထည့်စရာမလိုတော့ this door is hers ဒီရုပ်ကသူမဟာ hers နဲ့ပဲပြည့်စုံပြီး hers door လို့ပြောစရာမလိုတော့ပါဘူးနောက်တစ်ခုကpossessive pronoun တွေမှာ example အပြင် mine ဆိုရင် this is my laptop the mine ဒီ possessive adjective it is mine ထိုဟာကငါဟာဆိုရင်ဒါဒီ possessive pronoun ဖြစ်သွားပြီ now possessive pronoun မှာ now ဥပမာလေးဟာ these glasses are mine ဒီ glasses တွေက are mine ငါဟာ it is not yours ဒါမျိုးဟာမဟုတ်ဘူးဒါဆိုရင် glasses ဆန်ခွက်တွေကဒါငါဟာ it is not yours ဒါမျိုးဟာမဟုတ်ဘူးဆိုဒီ mine ရော yours ရောဒီနှစ်ခုစလုံးဟာ possessive pronoun ဖြစ်တယ်နောက်တစ်ခုက I will show you to your room ဒီ you are the ပါလဲဆိုရင် possessive adjective ours is next door အဲ့ဒါဒီ next door အဲ့ဒါဒီ ours ဒီတို့က possessive pronoun ဒီနောက်တစ်ခုက this is there ဒီ there ဒီတင်မောက is there ဒါသူတို့ဟာဆိုရင် there နဲ့ပြည့်စုံပြီ there ဒီ possessive pronoun အဲ့ဒါဆိုရင်ဒီပြောတဲ့အချင်းချုပ်က personal pronoun ရဲ့အကြောင်းကိုအရင် intro လုပ်တယ် personal pronoun first person second person third person ပြန်ပြောတယ်ဒီ subject pronoun object pronoun နောက်တစ်ခုက possessive adjective possessive noun possessive pronoun ကိုပြန်ပြီးတော့ example လေးနဲ့ရှင်းပြရတယ်ဒီ personal နဲ့ possessive pronoun တွေအကြောင်းကိုနည်းနည်းလေး confuse ဖြစ်စရာတွေမေးစရာတွေရှိတယ်ဆိုလို့ရှိရင်တဲ့ comment မှာပဲဖြစ်စေ chat box မှာပဲဖြစ်စေတာမေးလို့ရပါတယ်နောက်တစ်ခုကဒီ pronoun တွေအကြောင်းပေါ့နော်ကျန်တဲ့ demonstrative တို့ relative တို့အဲဒီ reflexive တွေအကြောင်းကိုနောက် video လေးတွေမှာ share လုပ်ပေးသွားမှာဖြစ်တဲ့အတွက်ကြောင့်နောက် video လေးမှာပြန်ဆောင်ပေးပါမယ်ဒီ video လေးကိုကြည့်ပြီးတော့ကိုယ့်အတွက်အကျိုးသုံးစရာရှိရတယ်ဆိုရင်တဲ့ရဲ့ channel လေးကို subscribe လုပ်ရင်လောက်ထားနိုင်ပြီးတော့ like and share လေးပေးပါလို့နောက်ဆိုချင်ပါတယ် okay အားလုံးကိုဒီ video ကိုကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ် okay bye bye